ကျင်းကျင်းအောင်မော်နေမှာလက်ရှင်နိုင်လို့ရှိပေါ့နော်ကျွန်တော်ဘရိတ်ဖက်စီမှာဒီမှာစားပြီးလို့ရှိရင်ကျွန်တော်9နိုင်တီးပြီးပေါ့နော်9နိုင်တီးတရိုက်လက်ချောင်းပြီးပြီးတော့မှ၄လက်တာစားမယ်၄လက်တာစားပြီးတော့မှကျွန်တော်အလေးကိုဖြတ်ပြီးတော့ကျွန်တော်ဖတ်ပြောပေါ့နော်ပါတော့ဆရာစားပြီးတော့ကျွန်တော်ပွဲစားတဲ့ထောက်ပါပါတော့မယ်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာခဏနားမှာပေါ့နော်ခဏနားပြီးလို့ရှိရင်ဒီကနောက်တဲ့နှစ်နာရီကြီးလျှောက်ပြီးတော့ရှင်အင်းလေးကန်လေးရောက်အင်းလေးကန်ရောက်လို့ရှိရင်တော့နေလည်တာဆောင်ပေါ့နော်အဲညောင်းမင်းပေါ့နော်တက်တန်းကတော့900ရှိတာတော့တော့တက်ကြီးနေပြီရေးနေဆိုရတာအဲ့နာโอเคရောက်နေနေရ Red Mountain Wine Garden ကိုကျွန်တော်ရောက်နေရပါဒီမှာကျွန်တော် sunset ကြည့်တယ်ကြည့်ပြီးတော့တမောက်နေမှာရိုက်ပြီးလို့ရှိရင်ကျွန်တော်ကလော့ပြန်มาဖြစ်ပါတယ်မနေ့ပြန်มาတော့ကျွန်တော် cycle ခီးစဉ်သွားပြီးတော့ adventure လေးလုပ်မယ်လောဆယ်ဒါမှ booking ဘာမှမလုပ်ရသေးဘူးပေါ့အခုကတော့6နာရီထိုးတော့มาဖြစ်တယ်နေရာတော့ဝင်သွားပါပြီနေဝင်ချိန်ကြည့်မယ်ဆိုလို့ရှိရင်တော့ဒီ Red Mountain ကနေပြီးကြည့်လို့ရှိရင်အရန်လှတဲ့မြင်ကွင်းကိုဒီနေ့ချင်းနေမြင်ရမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ tracking လုပ်တာညနေ3နာရီမှာပြီးပါတယ်အင်းလေးကန်လင်းကနေပြီးတော့လှေစီးပြီးကျွန်တော်ဖြတ်လာတယ်ဖြတ်လာပြီးတော့မှဒီကိုရောက်လာပါခဏနေတော့ကလောဟိုတယ်ပြန်မယ်မနေ့ပြန်ကြမှာပြန်လဲဆုံးကြတော့